Iran ကာကွယ်ဝင်ကြီးဌာနကအကွာအဝေး 2000 ကီလိုမီတာ 1242 မိုင်ပြန်တန်းနိုင်ပြီးတရန်ကျော်အလေးချိန်ရှိတဲ့ထိပ်ဖူးတွေကိုတည်ဆောင်နိုင်စွမ်းရှိတဲ့ပဲထိန်တုံးကြီးအသစ်တစ်မျိုးကိုမေ25ရက်ကထုတ်ဖော်ပြသခဲ့ပါတယ်။လက်ရှိအီရန်ရဲ့အဝေးဆုံးပြန်တန်းနိုင်တဲ့တုံးကြီးဖြစ်တဲ့ Karam Shah တုံးကြီးရဲ့နောက်ဆုံးပေါ် version ခိုင်ဘာတုံးကြီးကိုအရှိဂျေရုဆလင်မှာရှိတဲ့ AR Sa ဘလီနဲ့ပုံစံတူတိဆောက်ထားတဲ့ဘလီနဲ့အတူနိုင်ငံပိုင်ရုပ်သံမှာတရိုက်ထုံးလင့်ပြသခဲ့တာဖြစ်ပါတယ်။ဒီတုံးကြီးဟာမိမိတို့ရဲ့မိတ်ဆွေတွေနဲ့ကြီးစိုးရေးစနစ်ကိုစန့်ကျင်နေတဲ့လမ်းကြောင်းပေါ်မှာရှိနေတဲ့နိုင်ငံတွေကိုပြေစုံကျေပြန့်စွာထောက်ပံ့ပေးနိုင်ဖို့လှုံ့ဆော်မှုရဲ့တစ်စိတ်တစ်ပိုင်းအနေနဲ့ထုတ်ဖော်ပြသခဲ့တာဖြစ်တယ်လို့အီရန်ကာကွယ်ရေးဝန်ကြီးမိုဟာမက်ရီဇာST Rani ကပြောကြားခဲ့ပါတယ်။ခိုင်ဘာဒုံးကြီးဟာလောင်စာရည်သုံးဒုံးကြီးဖြစ်ပြီးကီလိုဂရမ် 1500 အလေးချိန်ရှိတဲ့လက်နက်ထိပ်ဖိုးကိုတပ်ဆင်နိုင်ကကီလိုမီတာ 2000 အကွာဝေးအထိပြစ်ခတ်ရောက်ရှိနိုင်ပြီးအတန်ထက်မြန်တဲ့ဒုံးကြီးအမျိုးအစားဖြစ်တယ်လို့နိုင်ငံပိုင် INA သတင်းအေဂျင်စီကဖော်ပြခဲ့ပါတယ်။